မြန်မာနိုင်ငံကလူမျိုးရေးဘာသာရေးပြည်ပခါတွေပေါ် OIC အနေနဲ့နားလည်မှုလွဲမှားနေတာကြောင့်မြန်မာအစိုးရအနေနဲ့မြန်မာမိတ်ဆွေများအစည်းအဝေးမှာရှင်းလင်းတင်ပြခဲ့တယ်လို့လူဝင်မှုကြီးကြပ်ရေးဝန်ကြီးဦးခင်ကြီးကအောက်တိုဘာ2ရက်နေ့မှာပြောဆိုလိုက်ပါတယ်အဖွဲ့ဝင်56နိုင်ငံနဲ့ဖွဲ့စည်းထားတဲ့အစ္စလမ်နိုင်ငံများအဖွဲ့ OIC ကမြန်မာနိုင်ငံမှာလူမျိုးရေးဘာသာရေးခွဲခြားမှုပေါ်အခြေခံတဲ့ပြည်ပခါတွေဖြစ်တဆင့်စကားတွေအစီရင်ခံစာတွေကနေသိနေကြတာကြောင့်မြန်မာအစိုးရအနေနဲ့အခြေအနေမှန်ကိုရှင်းပြခဲ့တယ်လို့ဦးခင်ကြီးကပြောဆိုပါတယ်။ OIC က Secretary General ပေါ့။ဒါတော့ OIC 58နိုင်ငံမှာအဓိကကြတဲ့ပုံ။ဒီပုံကိုရဲ့နောက်တော့ပြောနေရောမှာခြေဆိုင်တဲ့ OIC တာမတ်နော်။ဒါနဲ့ကျွန်တော်တွေ့တဲ့ကောင်ဒီအခြေအနေတွေကျွန်တော်တို့လက်စရှိတယ်။ဆိုတော့ခုနကကျွန်တော်ပြောလို့သူတို့တစ်ဆင့်စကားဆင့်ဒါလည်းက hate speech တွေ hate report တွေနော်။ဟို exaggeration လုပ်တဲ့ခါလေ။နော်။ခုနကပြောတဲ့အလားဟို spy တွေ instigator တွေဒါတွေကြောင့်ကျွန်တော်ပို့ဖို့ချင်းခံတယ်ဒီအရင်တောင်ချစ်တဲ့လူပုဂ္ဂိုလ်တွေအတောက်တိုင်းတယ်ပြောတယ်ဆိုတော့ကျွန်တော်ရဲ့ဒူးရင်ခံချက်ပေါ့သူ့ကိုကျွန်တော်တွေ့ရတဲ့အခြေအနေအဲသူ့ရဲ့တုံ့ပြန်မှုတွေအဲသူ့ရဲ့နားလည်နိုင်မှု spy တွေကြည့်ရတာကသူ့အရင်သိခဲ့တဲ့အခြေအနေနဲ့ကျွန်တော်ပြောလို့သိခဲ့တဲ့အခြေအနေကလောကခြားတယ်ဘူးဒါကျွန်တော်အဖွဲ့ကျွန်တော်ဖွဲ့ဒီလိုပဲကျွန်တော်ယူဆတယ်သူဒီဘက်မှာနားလည်သူတို့နားလည်ထားတာကတမျိုးဖြစ်တယ်ဒါကိုဘာလာရေးခွဲခြားမှုအတွင်းနားလည်တဲ့အခြေအနေကနေပြီးတော့ပြောကြတယ်ဆိုရင်တော့ဒါတွေအလုံးကလူသားချင်းစာနာမှုဆိုင်ရာဘက်ကိုပဲဥပဒေသွားလို့ဒီစာဖြစ်တယ်နားလည်သွားတယ်ဆိုလို့ယူဆအဲ့တော့ခုနကလို့မပြောတော့လည်းပဲဟုတ်လားခုနကကျွန်တော်သုံးတာလေသူတို့စိတ်ထဲမှာဒီဥစ္စာကဘာသာရေးအခြေခံဖြစ်နေတယ်ပြည်ပခံများလားနော်ခုနကလူနည်းစုလို့ယူဆနေတဲ့ဘင်္ဂလားဒေ့ရဲ့ပေါ်မှာဒီဆိုမရှိဘူးခွဲခြားဆက်ဆံမှုရှိတယ်သလားဆိုတော့အမြင်မျိုးလည်းရှိကောင်းဖြစ်နေပါလေ။တော်တော်လည်းပဲကျွန်တော်ရှင်းပြတဲ့အပေါ်မှာထိုက်ကြောင်နားလည်သွားလိမ့်မယ်တဲ့။ဆက်ရခိုင်ပြည်နယ်ကပဋိပက္ခရီနဲ့ပတ်သက်ပြီးဖြစ်ပေါ်တိုးတက်မှုတွေကိုမြန်မာမိတ်ဆွေများအဖွဲ့အစည်းအဝေးမှာရှင်းလင်းနိုင်ခဲ့ပြီးဥပဒေစိုးမိုးရေးအတွက်ဗပောင်းဆောင်ကလှုပ်ဆောင်နေတဲ့အကြောင်းရန်ကုန်မြို့မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောဆိုခဲ့ပါတယ်။မြန်မာအစိုးရပထမဆုံးတက်ရောက်ခွင့်ရခဲ့တဲ့နယူးယောက်မြို့ကမြန်မာမိတ်ဆွေများအစည်းအဝေးကိုတက်ရောက်ခွင့်ရခဲ့တဲ့အကြောင်းရှင်းလင်းပွဲကိုရန်ကုန်တိုင်းလွှတ်တော်ရုံးမှာပြုလုပ်ခဲ့ပါတယ်။မြန်မာနိုင်ငံကပြည်ပခါတွေဟာဘာသာရေးလူမျိုးရေးပြစ်မှတ်ထားတာမဟုတ်ဘူးလို့ဦးခင်ကြီးကဆိုပေမဲ့အောက်တိုဘာ2ရက်နေ့မှာထုတ်ပြန်လိုက်တဲ့နိုင်ငံတကာပြည်ပခါစောင့်ကြည့်ရေးအဖွဲ့ရဲ့အစည်းအဝေးခန်းစာမှာဗုဒ္ဓဘာသာနဲ့ဗမာမျိုးသားရေးဝါဒခေါင်းဆောင်ထားလာမှုနဲ့အတူယဟန်တန်ကားချို့ရဲ့မွတ်စလင်ဆန့်ကျင်ရေး969လှုပ်ရှားမှုပူးပေါင်းမိသွားပြီးအန္တရာယ်ရှိတဲ့လူမျိုးရေးဘာသာရေးပြည်ပခါကြီးဖြစ်ပွားခဲ့တယ်လို့သုံးသပ်ပြီးအစီရင်ခံစာထုတ်ပြန်ခဲ့ပါတယ်။